ခုဒီလောက်မှာပြန်ပြီး IP သွားဖို့ချန့်စရတော့ကျွန်တော်အားတော့ဘူးကျွန်တော်ကုန်းလန်းနဲ့သွားဖို့ရွှေ့လိုက်တယ်ကုန်းလန်းနဲ့ပြန်ရအောင်ဖိလစ်ပင်းစင်ကာပူမလေးဘန်ကောက် vlog တွေကိုကျွန်တော်တို့ရိုက်ခဲ့တယ်အဲ့ဒါတွေ edit လုပ်လို့မပြီးခင်ပါပဲခရီးတစ်ခုကကျွန်တော်တို့ကြိုယူတယ်အန်ဒီရလည်းရှိတယ်ဒါပေမဲ့ဘယ်လိုသောပျော်ရွှင်မှုလည်းရှိတယ်ပေါ့နော်ထိုင်းကိုကျွန်တော်တို့အများနဲ့လေရင်နဲ့သွားတယ်ပေါ့နော်ဒီဟာဆိုထိုင်းကိုကျွန်တော်သွားတာ၄ဆင့်မြောက်ကိုကုန်းလန်းနဲ့သွားမှာဟုတ်ပြီ2019မှာတခါကုန်းလန်းနဲ့သွားပြီလေအိုင်တော့ကလည်းတော်တော်လေးပဲပြောဖို့ကောင်းတယ်အဲ2018မှာချင်းမိုင်ကိုဒါ flight နဲ့သွားတယ်ပေါ့နော်အခုဒီနှစ်ထဲမှာပြီးသွားတဲ့လားလေကျွန်တော်လေရင်နဲ့သွားခဲ့တယ်အခုဒီလမှာပြန်ပြီးအခီးသွားဖို့ chance ရတော့ကျွန်တော်အားရကိုကျွန်တော်ကုန်းလန်းနဲ့သွားဖို့ရွေးလိုက်တယ်ကုန်းလန်းနဲ့သွားတဲ့ချိန်ပြရမယ့်အခက်အခဲတွေရရမယ့်ပျော်ရွှင်မှုတွေကျွန်တော် share လုပ်ပေးမယ်เนาะအခုဆိုရင်လမ်းတောက်ချောက်မှာစစ်စေးရေးတွေရှိတယ်အဖို့ကစစ်တာပေါ့เนาะဘုံနေစစ်တာလေးတွေဘုံကိုအဖို့နေအောင်အောင်မပါလာတယ်ဆိုရင်တော့အဆင်ပြေတာပေါ့ဟုတ်ပြီလားဒီချိုးကကြတော့ဘုံနေပါထောက်ခံတာတွေပိုင်းတော့ရှိတယ်ဒါပေမဲ့ကျွန်တော်ဘုံနေပါမှလာသေးတယ်ဖတ်ပြီးတော့နောက်တစ်ခါကိုကျွန်တော်မြောက်ဦးတီမြို့ရောက်မှာဆက်ပြီးတော့ပြပါမယ်